copiame. Na chan. Okay. 别，大哥，第二第二个好了，先别到了哦，对呀，娃儿，给一个，马家给娃儿，有钱没有？第二个嘛吧，然后，关系，酷，先别到了，别这波，明天有啥比第几嘛？怎么样？你啥比呢？等等，你弄啥啦？酷？啥比？看哪个来接哦？都是你哦，哎喽，就那些哎喽，别，我来点钱嘛，把那赌完了。Chickman ni dia tu, no? Chickman, lawan Chickman tu semua tu lumiu, alu kan zara, tu kan dia tu, hodam lah. Tu dah bu, yo bu tu le. Mianyi yo dia mesti u, bama mianyi le, mesti u, sempi barai. Ini ni ni lo, yo ya kelai me, pihai ni alu, kau leba. Alu berapa komen pi barai? Kau zani? Ni lawa ni aslo. มิงลาบาเนี่ยสโลว์มิงลาบาเนี่ยสโลว์สุราอย่างเก่ามาเลยฉะนั้นนี่เนี่ยเดี๋ยวยุ้ยสุลูชินแต่งกาลาเนี่ยเป็นส่งเพียร์มาตัวผมมีสีอะไรบ้างเนาะฉะนั้นนี่เนี่ยปูบิโอวันนี้มาลีเล่เก่ามาเลยสุราเนาะฉะนั้นนี่เนี่ยใจเดียวสุลูชินเนาะเฮ้ยเจ้าแต่งกาลาเลยปูบิโอใจเดียวเนาะตัวปูบิโอสมูทเพียร์เนี่ยลูกมีมาเลยเขาเจ้าดูมาเลยเจ้าดูมาเลย Kerja. Ah melodi kamu bojai deh. Tuh sorang. Balu ya mau. Masih. Di nayau malah. Alu di nayau. Nayau. Nayau makak. Juga mesuain. Jora. Jono. Jono. Melodi kamu. Yumi mana dulu eh. Nayau. Tergerak nayau kamu mal. Bapa biasa masih bang. Jadi kemari. Alu. Ini. Emang ini ugu. Bapa biasa malah. Pilih kerja di sini ugu lor. ชิสเซบิโร่ก็ตัวมาพิบาร์ตอุกอร์นู้เซมาพิบาร์ตช่วยเช่าบ้างไหมอ่ะเซมก้าวส่งตัวคุณอันนี้ที่เช่ามาซาเวนะฮัลโหลสวัสดีเกี่ยวกับนี่นี่เพื่อมาปาวเฮาส์นักขู่ทุบไปอยู่ที่ไหนเนี่ยมาไปดูร้องเวทีไปอยู่อันไหนทุกตะไคร่นั่นนี่เองแล้วก็เลยโอ้ยก้าวส่งไปอยู่ที่อะไรรู้ไหมนี่เราเซ็กเราใช่เลยแล้ว
ဘသူကตาတယ်ဘသူကမကောင်းကောင်းတယ်လို့နေနေစီမှာဆုံးဖြတ်ထားမျိုးမရှိဘူးလောက်ကအများကြီးရတယ်တစ်ချင်တစ်ပုတ်ဖြစ်တယ်ဒီချင်ရလေဆိုတော့ဒီနေ့မှာမြောက်စလုံးညီမနှလုံးတောင်းဝင်ချချင်းနဲ့အဲဆောင်ရွက်ပေးသွားတဲ့အတွက်အားလုံးကိုစားကျေးဇူးအများကြီးတင်တယ်မြောက်စလုံးကအကောင်းဆုံးလို့နေနေပြောထားပြီသားအဲ့တော့ကံကောင်းပါပါနေဒီဘသူပဲရွေ့ရွေ့ကံကောင်းလိမ့်မယ်လို့ရဲဒါဆူတောင်းနေနေဆူတောင်းပေးတယ်ဒါပေမဲ့ဒီညီမနှလုံးကတေးကြတယ်နေနေရွေးနေနေခေါ်ခေါ်မခေါ်ခေါ်နှုပညာလမ်းမှာရှောက်လှမ်းမဲ့ညီမနှစ်ယောက်ဆိုတာနေနေယုံကြည်တယ်နှုပညာရေးရှင်းနေလဲပြေဝါရှိတယ်လို့နေယုံကြည်တယ်ဆက်လျှောက်တဲ့အခါမှာလည်းအမားကင်းကင်းနဲ့ပေါ့နော်ရှောက်နိုင်ပါစေလို့နေဆူတောင်းရင်းနဲ့ရွေးပါမယ်ဟေးဇာCongratulations. Congratulations. You are the best. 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 You are the တငယ်ချင်းနှိပ်ပေးွားတငယ်ချင်းနှိပ်ပေးွားကဲမာလီတင်ရပါလားတင်ရပါလားအရင်ပြောနေမှာထင်ပါတယ်အဲ့တော့မာလီမယ်လိုဒီကောင်ခဏလောက်ပြန်လာခဲ့ပါဦးဒီကိုမာလီကိုဘာကြောင့်သူဒီလောက်လဲဆိုတော့ကိုတနိုင်ငံလုံးကပရိသတ်တွေသိအောင်လို့မေးပြပါဦးနော် YC ဘာကြောင့်ထပ်ပြီးတော့အခွင့်အရေးပေးလိုက်တာလဲခင်ဗျအာဘာကြောင့်ပေးရလဲဆိုတော့ခုနကျွန်တော်တို့တွေ comment ပေးတဲ့ကနှစ်ယောက်လုံးကိုမထားခဲ့ခြင်းဘူးလို့ကျွန်တော်တို့ဆုံးဖြတ်ထားတယ်နီနီဘသူကိုခေါ်အကူရူတဲ့တရားရောက်တော့ခေါ်မှာပဲပြီးတော့အကူသူ့အတန်လည်းကြိုက်တယ်ခုနကပြောချိတ်မှန်လို့ပဲသူ online လို့ရှိရင်အဲ့ဒါကိုကြိုက်တယ်နောက်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့အကူရဲ့အဖွဲထဲမှာခင်းနေပြီပဲအကူအဖွဲထဲမှာ queen မရှိဘူးယူလာယူက queen ဖြစ်သွားတယ်ဒီစတူမာရီအဲ့တော့အကောင်းဆုံးကြိုးစားဖို့ပဲလို့ပါတယ်နော် YC တင်းကနေပြီးတော့ထပ်မှန်ပြီးတော့ရွေးချယ်လိုက်ပါပြီဗျာကဲစကြောလာမယ်ထင်အောင်မထင်တော့ဘောနော်အဲ့နဲ့ပြင်မင်းနေရလဲဟာဟုတ်ပြီရလားဆို yes တဲ့အဲ့လိုပြောရလေဟာလုံးဝလေးစိတ်ထဲမှာဘယ်လိုပြောရမှန်းမသိဘောနော် congratulations congratulations ပါမယ်ကျော်ပြိုင်အခုလိုမျိုးပြင်မင်းဝင်တဲ့သတင်းတွေကိုကြားမြင်တတ်တယ်ဆိုရင်တော့ The Voice မြန်မာ season 2အတွက် like and subscribe ဒီလိုမျိုးအတွက်ဖိတ်ခေါ်ပါရစေ